Hello, Chimmy Sweeting Chimyari, Along Bay Menglava, no concert and Genoye cooking chinning and a piano so like Barikamia, the name of Nya with Omagaro, Japan Cinema, Yonga Consune, Salo Yankone, Amita Chenelego, Nya with Omapibare, Dajon, the video of Hangigo, Sunti, Lechebe, Tom So Biazikamia. YouTube channel subscribe lo yate subscribe lo pe wo tong so ya se khmya along ko jesu tamare da so yin channel ne tu tu blo chet pyong le so da wo jil le aung khmya Okay ဒါကတော့ Austria နိုင်ငံကလာတဲ့အမိသားဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဘယ်လိုရှင်းမလဲဆိုရင်ဒီမှာဆိုရင်ကျွန်တော်ကတပွေးစာပဲချက်ပြမှာဖြစ်ပါတယ်နော်ဟိုဒါတပွေးစာပေါ့နော်ဟိုဒါတပွေးမှာကျွန်တော်တို့ကနေပြီးတော့120 gram သုံးပါတယ်ဟိုဒါတပွေးစာစတူရတို2 program ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပြောင်းဖို့ပုံနာမှုနည်းနည်းလေးထည့်ရပါတယ်သူကနေပြီးတော့ပြောင်းဖို့ပုံနာမှုနည်းနည်းလူလိုက်လို့ရှိရင်ဒီအမေသားချက်တဲ့အခါမှာအီအီလေးနဲ့ပို့ပြီးတော့စားတော့ကောင်းပါတယ်အဲအကြောင်းပြောင်းဖို့ပုံနာမှုနည်းနည်းထည့်ရပါတယ်ကြက်တန်ထည့်ရပါတယ်ကြက်တန်နည်းနည်းထည့်ရတာပေါ့နော်ကြက်တန်နည်းနည်းထည့်ပြီးလို့ရှိရင်သူ့ကိုကြက်တန်ကိုစီးသက်ပေးရတယ်ကြက်တန်ကိုစီးသက်ပေးရပါတယ်ကြက်တံကိုစီတက်လို့နေတော့ရပြီဆိုရင်ဒီအမေသားကိုထည့်ပါတယ်ခုနကတော့အမေသားကိုကျွန်တော်တို့ထည့်လိုက်တယ်ပြီးလို့ရှိရင်နည်းနည်းပြန်ပေးလိုက်တာပေါ့နော်နည်းနည်း shape နဲ့သူက50ရခိုင်နှုန်းရပြီဆိုရင်ရခိုင်နှုန်းကိုဆိုနှစ်စွမ်းထည့်ပါတယ်ဒီရခိုင်နှုန်းကိုဆိုကတော့ကျွန်တော်ရဲ့ဒီ video file decoration မှာကျွန်တော်ရခိုင်နှုန်းကိုဆိုလုံးနေ recipe ကိုရေးပေးထားပါမယ်အဲမှာ decoration မှာတော့ကြည့်လို့ရပါတယ်နော်ကျွန်တော်တို့နေပြီးတော့ main အားနဲ့ပြီးပြီးတော့ main အားနဲ့ပြန်ပြီးတော့ဒီမိသားဝင်နေပြီးတော့ share ရပါတယ်โอเคအခုဆိုရင်တော့ရပါပြီဒါဆိုရင်ကျွန်တော်တို့ထမင်းပုံမှာတန်းလိုက်တာပေါ့နော်စားလို့ကောင်းပြီးတော့ရတာဒါရှိပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါကတော့ onsen တမကိုပေါ့နော်ဒီဂျပန်ဆိုင်တွေမှာများသောအားဖြင့်ရောင်းတဲ့ onsen တမကိုကျေဥကိုနေပြီးတော့ဟာပွိုင်းလေးလုပ်ထားတာပေါ့နော်ဒီကျေဥလုံးလေးကိုတော့ကျွန်တော်နောက်ထပ်ဗီဒီယိုဖိုင်တစ်ခုလုပ်ပြီးတော့တင်ပေးပါမယ်ခင်ဗျာဒါကတော့ unagi ဆိုနေနေထည့်ရပါတယ် unagi ဆိုရင်တော့ငချီဆိုပေါ့နော်ငချီမြန်မာလိုဆိုတော့ငချီဆိုရှိလို့ခေါ်တယ်ငွေရုပ်ဒီပုံတော်မူနေနေရဲ့နောက်ပြီးတော့ mix ပုံတာဒီနန်လို့ပြီးလို့ရှိရင် spray နေကြက်သမီးနေနေဟိုကပြန်လိုက်တာပေါ့နော်ခုဆိုရင်တော့ရကိန်းကူတုံးရကိန်းကူရှစ်ပြုံးနေဒီဂျပန်
issue အားပဲတဲ့တယောက်ချမ်းစီတဲ့ကိုလည်းကျေးဇူးတင်ပါတယ်။ YouTube channel ကို subscribe မလုပ်ရသေးရင် subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ် video file မှာတွေ့ကြရအောင် thank you